ါကောင်းပါတယ်ဒါကျွန်တော်လောကတွေကိုရောက်လာမယ်ဒါသက်သက်တလက်ပေါ့နော်မင်းတို့ကျိုးစိုးပါတယ်ခင်ဗျာအနုပညာဟုစလုပ်တော့မယ်ပေါ့နော်ညီမလေးအဲလုပ်တော့မယ်ဆိုလို့ရှိရင်လည်းဒီဇိုင်းမမတ်လေးစောက်ချပြီးတော့ဒီတိူဆောင်ပညာအောင်ကျွမ်းကျင်အောင်လေးလာစီခြင်းနဲ့ပြီးတော့ခြင်းနဲ့နော်လေးလာစီခြင်းနဲ့နော်တို့မှာလေးလာကြ platform တွေများတဲ့ခါကျတော့တိတ်အများကြီးတို့ကအားဆိုင်စရာမလိုဘူးပေါ့နော်ခံကောင်းတယ်ပေါ့တို့ကိုယ်တိုင်လည်းညီမလေး miss တိုင်းတဲ့ချိန်တော့ application တူရဖန်ကျွန်တော်တို့ပရိသတ်တွေပါပဲဟုတ်ကဲ့ကျွန်တော်မူသားစုလိုက်ဒီမှာ TV ရှင်းမှာခိုင်းချင်ပြီးအားပေးကြတာပါအဲ့ဒါလည်းအင်္ဂလာနဲ့တက်စနေတယ်။ဘုရားမလို့လေးတာလားပြောနေတာလေ။အော်ဟုတ်ကဲ့ဟုတ်ကဲ့။အဲအကိစ္စတော့မှအကိစ္စလည်းတိရလို့ပဲကြားတယ်။မကြားသေးဘူးပေါ့နော်ဟုတ်ကဲ့။ကြားသေးတာမကြား။ကျွန်တော်တို့အခုဒီလာထဲမှာပါပဲ။ဈေးမဲ့ကားမှာအခုလည်းပါပါတယ်။ဒီလည်းပါတယ်ဒါကျွန်တော်တို့စုံမှာပါခင်ဗျာ။စုံမှာ။ဒါကြောင့်အဲ့ဒါတော့ကိုမသိသေးဘူး။ဒါအစုံတော့ကျွန်တော်လည်းမသိသေးဘူးဟုတ်ကဲ့။ဆက်ရတော့မှမနည်းရလား။မနည်းမှကောင်းပါတယ်ဗျာဟိုကျိုးစိုးပါတယ်ဒါဒီဘက်ကဒါလူငယ်တွေကကျွန်တော်ခုနပြောသလိုပါပဲဆိုတော့အရန်တော်တယ်တဲလန်နေလည်းကောင်းကြတယ်အဲသူတို့မှလေးလာစရာ platform တွေများတဲ့ခါကျတော့တိတ်အများကြီးသူတို့ကအားဆိုင်စရာမလိုဘူးပေါ့နော်ခံကောင်းတယ်ပေါ့သူတို့ကိုယ်တိုင်လည်းညီမလေး miss တိုင်းတဲ့ချိန်တော့က application သူရဖန်ကျွန်တော်ပရိသတ်တွေပါပဲဟုတ်ကဲ့ကျွန်တော်မူသားစုလိုက်ဒီမှာ TV ရှင်းမှာထိုင်ကြည့်ပြီးအားပေးကြတာပါအဲကျွန်တော်ကတော့အနုပညာဟုစလုပ်တော့မယ်ပေါ့နော်ညီမလေးအဲလုပ်တော့မယ်ဆိုလို့ရှိရင်လည်းဒီဇိုင်းမမတ်လေးစောက်ချပြီးတော့ဒီတိူဆောင်ပညာအောင်ကျွမ်းကျင်အောင်လေးလာစီခြင်းနဲ့လေးလာစီခြင်းနဲ့နော်လေးလာစီခြင်းနဲ့ဟုတ်ကဲ့အဲ့တော့ရဲ့ဒီဒီအနုပညာလောကပေါ့နော်အနုပညာလောကဆိုတာအကုန်ပါပါတယ်ရုပ်ရှင်သဘင်ဂီတာစာပေစသည်အားဖြင့်ပေါ့နော်အကုန်လုံးပါပဲအားလုံးကအားလုံးကတော့ကျွန်တော်တို့ကတယောက်တယောက်လက်ဆင့်ခံကြတယ်စီနီယာဂျူနီယာတယောက်တယောက်ယူသည်သမှုတွေရှိကြတယ်အဲ့လိုမျိုးတယောက်တယောက်စင်ကန်းစင်ကဲတည်ယူသွားကြတာပါကျွန်တော်တို့ရှိမှဟိုရှင်ရုပ်ရှင်သင်တန်းဆိုတာကရုပ်ရှင်စီအောင်လုပ်တဲ့သင်တန်းရှိတယ်အခြားသောပြင်ပသင်တန်းလေးရှိတယ်ဒါတွန်းတွန်းကျကျကြီးမဟုတ်ဘူးလေနော်ကျွန်တော်ရုပ်ရှင်မှာအလုပ်ထဲမှာပဲအလုပ်လုပ်ရင်လည်းတရားသင်ကြရတယ်ကျွန်တော်လည်းဒီလိုပဲစီနီယာကိုတွေမားတွေရှိတာဒီလိုပဲသင်ကြရတယ်သူတို့လည်းဒီလိုပဲသင်ကြရတာကျွန်တော်မှဟိုသင်တန်းဆိုရင်တည်တည်တန်းရှိတာကနည်းတယ်လေအခုတော့သင်တန်းကိုအချိန်ပေးနိုင်တဲ့သူလည်းနည်းတယ်ဆိုတော့ကျွန်တော်တို့ကဒီလိုပဲအလုံးလုံးပညာသင်ကြရတာဆိုတော့တယောက်တယောက်အာခေးမလေးနဲ့ကျွန်တော်လည်းတွဲခေါ်သလိုငါတယောက်တယောက်အသွားပြန်အပြန်လန်သဘောတရားနဲ့တယောက်တယောက်လေးစားသမှုနဲ့သွားကြတယ်ကြီးကလည်းငယ်ကိုလေးစားမယ်ငယ်ကလည်းကြီးကိုလေးစားအဲ့လိုလေးစားမှုလေးနဲ့သွားကြတယ်ဆိုရင်ကိုယ်ကချစ်စရာကောင်းပါပဲဒီလောကပျော်စရာကောင်းပါပဲအခုနည်းနည်းပြလာတာနဲ့လည်းပြန်တဲ့ပြလာပြီးတော့ဆက်လာလေးနဲ့ဆက်ရတယ်ဘာလို့လဲကြောက်ဖြစ်တာလေးရှိတယ်အဲဟုတ်ကဲ့နောက်ဆက်ပြပါလေဟုတ်ကဲ့ကြာခင်လည်းရရတော့မှာဆိုတော့လေဟုတ်ကဲ့စီနီမာလည်းပြေအောင်ပါခင်ဗျာအဲကောင်းပါတယ်ဒါကျွန်တော်လောကတွေကိုရောက်လာမယ်ဒါသက်သက်ပြီးတလက်ပေါ့နော်မင်းတို့ကျိုးစိုးပါလေခင်ဗျာကောင်းတာပေါ့ကျွန်တော်တို့ကကျွန်တော်တို့ music ပြတ်သွားလို့မရဘူးလေပြန်လာနောက်ကကျွန်တော်တို့ကဖြေးနဲ့ကျွန်တော်တို့တွေတက်ကြည့်လာနောက်မှာကျွန်တော်တို့နေရာတွေကိုယူကြမယ်မင်းသမီးတွေတက်ကြည့်လာနောက်ကမင်းသမီးတွေယူကြမယ်အဲ့လိုမျိုး music တွေကကျွန်တော်တို့ကဟိုကျိုးစိုးပါမှာကျိုးစိုးပါတယ်အမြဲတမ်းလဲကျွန်တော်တို့ရိုက်တဲ့ရိုက်ဖြစ်ပါလေခင်ဗျာညီမတို့ကပြောင်းလိုက်တာပေါ့ညီမပြောင်းလိုက်တာတော့တိတ်မကြသေးဘူးကျွန်တော်တို့ကမှအဲ့တိတာမကြသေးဘူးပေါ့ကြသေးဘူးအဲ့ကတော့ review ပြောတော့မှတော့ကြတော့ဒါရိုက်တော့ကတော့ကျွန်တော်တို့ကတကန်းစီတကန်းစီလေးရိုက်ခဲ့ကြတာပေါ့နော်အခုနဲ့ကျွန်တော်နဲ့ဆိုလို့ရှိရင်ဒါတကန်းဘာဆင်မတို့ကတကန်းတကန်းမဆုံခဲ့ကြဘူးမဆုံခဲ့ကြဘူးဆုံတာစက်ကမဆုံတာဆုံပြီးတော့ကြည့်ရတော့အရင်မိုက်တယ်ကောင်းကောင်းနေရတယ်အဲ့နဲ့တော့လည်းကောင်းတယ်နော်ဟုတ်ဟုတ်တယ်ဟုတ်တယ်သမီးရေသမီးရေတော့ဒါလေးလည်းကြောက်ပြပါလားဟုတ်ညီမညီမလေးစင်းလေးလည်းအကုန်ကောင်းတယ်အကုန်ကောင်းတယ်ပေါ့နော်အဲ့လိုရီးနေရတယ်အဲ့လိုတော့ရှောက်ပဲဟုတ်ကဲ့ဟုတ်ကဲ့ဒါဒီနေ့ကားလေးကတော့ဒါပေါင်းနေဘောက်ချာပေါ့အဲ့လိုပေါင်းနေတဲ့ရုပ်ဆောင်လေးဒီကိုရအားလုံးဒါညီလေးစူးစားကြတယ်စူးစားထားတယ်ကားလေးပေါ့ရန်လည်းကောင်းပါတယ်ကြောက်လည်းကြောက်ရတယ်ညီလေးညီရတယ်ရသဆုံပါတယ်အပိတ်ပါလို့ပြောဆုံးပါတယ်ဖိတ်ကောပါတယ်အပိတ်ပါတယ်